ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများခန္ဓာမှကျေဇူးလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကိုယ်စွဲတို့ Justice ဆိုတာအဖွဲ့အားပြည်သူတွေအများဆုံးသောမေးခွန်းနှစ်ခုပါ။ဒီလိုက်မှာပုံမှန်ပြန်တောင်းဖြစ်ပြီးပါမိတဲ့ကိုစွဲမင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်သားပါအဲဂါဒီရဲ့ကြည့်ပြီးတော့ပဲဝေးတော့လေမမြင်ရဘူးလေမျက်စိကတိတ်မမြင်ရဘူးဗျာဒီမှာကြည့်ကြည့်စမ်းဟောဒီသူ့အိမ်မှာစီလေးရတယ်နော်ဒီဘေးကစီဘီကနေလူထည့်ထားတာအလိမ်မဟုတ်တော့ပါဘူးနော်တဲ့ကိုလေးတဲ့ဒီပစ်စီဘီကနေပဲလူထည့်ထားတာအလိမ်မဟုတ်တော့ပါဘူးနော်တဲ့ကိုလေးတဲ့ဟုတ်လို့လားကိုလေးဘယ်မှာထည့်တာလဲသင်္ကလာပါဟုတ်ကဲ့ပါဟုတ်ကဲ့ပါဒီနေ့ကတော့ကျွန်တော်တို့အကြောင်းအရာနှစ်ရက်ကိုပြောမယ်ပေါ့နော်အကြောင်းအရာနှစ်ရက်ကိုပြောမယ်ဆိုတာကတရက်တစ်ခုကတော့ကျွန်တော်တို့ Justice ဆိုကြဘယ်လိုမျိုးဟိုရက်တီနေလဲဆိုတဲ့ပုံမှာလဲလူသူများလဲတော်တော်လေးကိုမေးကြတယ်ပေါ့နော်အဲပြီးွားရင်လဲအခုဟို Justice ဆိုကြဘယ်လိုရက်တီနေလဲဆိုတာလဲသူများတွေတော်တော်လေးကိုသိချင်ကြတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဟိုတရင်တစ်ဖွဲ့လေပတ်မှုပုံစံလေးတွေကိုလဲအဲသူများတွေသိချင်ကြတယ်အဲ့ဒါလေးလဲပြောပြမယ်ပြီးလို့ရှိရင်လဲကျွန်တော်တို့အဲရဲဘော်တွေခေါ်ယူနေမှုလေးတွေလည်းရှိတယ်အဲ့ဒါကိုလည်းကျွန်တော်တို့ပွင့်လေးမြင်သားဆိုတာကျွန်တော်တို့ပြောပြမယ်ပေါ့နော်ပြီးရင်လည်းကျွန်တော်တို့ရမုံငွေရှာဖွေနေတာလည်းရှိတယ်အဲ့ဒါကိုလည်းဟိုကျွန်တော်တို့ပြောပြပါမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့နည်းနည်းလေးအဲပြူဝါလေးများလာအောင်ကျွန်တော်တို့စောင့်မယ်အဲစောင့်တဲ့အချိန်မှာရမုံငွေပါဝင်လို့ရပါပြီပေါ့နော်အဲ့တော့ YouTube က83ယောက်မင်္ဂလာပါအဲဒီ Facebook ကတော့ဘယ်နှယောက်လဲမသိဘူးကြည့်လိုက်အောင်အဲဆောက်တဲ့အချိန်မှာကျွန်တော်ထမင်းစားမယ်ပေါ့နော်။အော် Facebook က153ယောက်မင်္ဂလာပါ၊ဇွဲမှန်ဦးမင်္ဂလာပါ။ Facebook က153ယောက်မင်္ဂလာပါ။မင်္ဂလာပါ။ Justice ဆိုကြတဲ့ Justice ဆိုကြမင်္ဂလာပါ။ဟဲ့ခါလေးမင်္ဂလာပါ။ကနမတောင်းကူကူပူချောလာတယ်တဲ့။ပူချောလာတယ်အများတန်းချောတယ်။ဘာဒီလေးပါလေးနည်းနည်းဆွဲလာအောင်မလား။对哪里哪一位设立版就是设设你比较两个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 比我的外公的操啊你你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 没法演呀，我怎么演呀？对呀，嗯，第第第第演那个脱尾巴，人家那个美丽演公主，那你过来，伢子，人家那个美丽，伢子，滴不滴伢子？我问你，你真会的 ，Hello 的，你没脱尾的，明白了吧？松爷特的。မင်္ဂလာပါစားပါအောင်ခင်ဗျာလေအောင်စင်ကြောမင်္ဂလာပါစားပါအောင်ဗျာစားကြပါအောင်ဟုတ်ကဲ့ပါစားကြပါအောင်ဟုတ်ကဲ့လို့ဝါပါမလေးချင်ခဏမခဏတော့ဟုတ်ကဲ့ပါပြီပါဟုတ်ပြီနော်ဝေးပါပြီဝေးလားအမပေါ်တော့အနေချင်းကြီးချင်းနေကြဗျာဒီရင်တော့ဝေးပြီဆက်ထားပါဦးလေเนี่ยผมมั้ยได้ดีกว่าอ่า
ဟာလာလို့ကစားပြီးသွားပြီဗျဘောင်ခန့်ရေးတဲ့ဟာလာမင်္ဂလာပါ120ဟောလူတီတောင်းလားလူတီတောင်းလူတီတောင်းစီးတွေဘယ်သူထည့်ရလဲလူတီတောင်းစီးလူတီကျုံလာပြီဟုတ်လားလူတီကျုံကျွန်မရဲ့နားတော့ပြီပါဟိုချင်လေးရတယ်ဒီနေ့ကလည်းတော့ဝင်တော့ရက်ဆက်တယ်ကောင်သေးတော့ဒုက္ခရအောင်ကောင်ကြီးကတော့စားပဲမင်္ဂလာပါဒီနေ့ကျွန်တော်တို့စကားပြောကြမှာဗျာကျွန်တော်တို့လူမှုကြီးကကျွန်မရတာသလွင်းခင်းကြတယ်သလွင်းနေပြီပဲဟုတ်ကဲ့ကြည့်တာဘယ်မှာလဲအားပြောရတယ်လားလားလားလုံးနေပြီပြင်မလာရအောင်လေညညဒီကတော့တော့ရုပ်ရည်ဆိုကြဘယ်လိုမျိုးရည်တည်နေလဲအဲသူများနေပြောကြရပါဘာကင်းဒီနေမှာဘယ်လိုရည်တည်နေလဲဘယ်ကျွန်တော်တို့ပြောကြရပြီ GL လောက်တာလား DKB လောက်တာလားအမျိုးမျိုးပေါ့နော်ไอ้เหี้ยบ่เนี่ยผมก็บ่ได้ไปเอาชอบบ่ได้ดีใจเลยคนนั้นก็ไม่ได้เนี่ยครับเข้าใจเลยฮะเข้าใจเลยร้องเพื่อไปพี่ๆซีเพื่อไปพี่ๆวินัยเชิงการเชิงการ7ตินั้นออนาก็ตักกะเลยบ่เนาะตัวเราเพิ่นมาเชิงการ7ตินั้นปีมาล่ะกูต้าจินเนี่ยอภัยโอ้ป้าลุยาล่ะครับဒီကဖြစ်ပြီပေါ့နော်အချိန်က7တင်နဲ့3လာတက်ကြတယ်။နောက်လည်းအချိန်က7တင်နဲ့တက်ကြတယ်။အကုန်လုံးပေါ့ဒီမှာရှိတဲ့ရဲဘော်တို့ရဲဘော်တွေအကုန်လုံး7တင်နဲ့တက်ကြပါတယ်။အချိန်က3လမုံမဲ6လ3လမုံမဲ6လပါအဲ့လိုပြောရတယ်။မဲတချတာမဟုတ်ဘူး။ဒီပုံမှန်တော့3နှစ်။ဟာပါအချိန်က3လ3လတက်ပြင်းသွားလို့ရပါတယ်။ကိုပန္နနာပါတဲ့နေရာကိုကြည့်ချက်လို့ရပါလေ ဒီပြစားပါ ဒီနေ့တော့တော့မှာပါ ဟိုမှာလေ smile ရင်းနေတယ်ဆက်တော့ရခဲ့ပုံမှန်ရပါမှာပါဒီမှာဒုတိယကျင်းပါဟုတ်ပုံမှန်ဘာလဲဘောကတော့ဘာမကောင်းလဲဟုတ်ကဲ့တားလိုက်ဝိုင်ဖိုင်မကုတ်ကြပါဘူးဟိုပြန်လိုက်ကျေကျေရတယ်ပြောရရင်မင်းဝိုင်ဖိုင်မဲတဲ့ကငါသာဝအောင်မယ်ပြောရတယ်ဥရောဝိုင်ဖိုင်မကုတ်ကြပါလေဟာဒီကောင်းသူဆရာနဲ့ငါအဲ့ဘာလို့တော့ဖိုဒီပလိုလဲ။နော်ပြည်ကြတယ်ဆို။ DNA Remy ဆရာ Binary Base ဆိုတာပါတယ်ဒီ66K 66K ဒီမှာလေ32 bit လာ။ဟုတ်ပါဆုံးပါ။ဆားတယ်။ဒီကောင်မထားဘူး။ကိုရောမိုင်းကလည်းပြပြောင်းနေလေ။ကြိုက်ကြ။အဲ့မှာ for နောက်ပိုင်းကမြင်နိုင်တယ်မင်္ဂလာပါ။ဂျူဂျူကမျိုးတွေမင်္ဂလာပါ။ကျစ်တဲ့စစ်ကြောင်းနဲ့ရင်းနေလားဗျာယူကျွားရင်ရင်းနေပါလေဗျနမေမကိုဘေးမကြည့်တော့ဘူးတဲ့မီးငယ်တဲ့ဘာဖြစ်လို့ဟမ်အောင်လေးရသူနမေမခေါ်ဘေးနဲ့တူလက်တော့နမေခေါ်ဘေးဆရာခေါ်ဘေးရောက်ခံနေတာပြပရေကွေးနဲ့မင်္ဂလာပါ300ပြီးတော့မကွာ300ပြီးဆက်တော့ပြောပါ300စစ်နိုင်တယ်နဲ့မင်္ဂလာပါတောင်ညူစစ်ကြောင်းကိုတိလာပြတောင်ညူစစ်ကြောင်းကိုတိလာပြတ
down you sit down, be by the time, down you sit down, I give General Timmy in the General Runet. Down you sit down, I give all. Pay on them, Mamadin. General Runet, name me, wait a bit. General Runet, the Runet, I don't name ye. He's a mood, name me, she dog. Every year, we're in the General Runet, I think anything, same with people. Come and do sit down, General Tee. What? You can hear. Let me copy right. Oh, you're a boom. A boom. The mutiny of Minglava. Two pictures, a double, we have, you know? Sorry. Feel it. She did it, Bona. Not tell me. Nothing. Is it the money? A goosey, yeah, ever mind. Okay, but a goosey, you never like it. Yeah, yeah, yeah. Joe's got a stop, Joe Jammer. You got my son car, but they put on my son car. Okay, but I'm a little young when we do it to see you. But the gentleman, they did better at Kankanari there. Yeah, I don't know. Sorry, General. Lainnya biro macam yang mungil bawa, lepas misha je mau, misha alu alam niya, ujung rumah lekan kena niya ada. Kalau ujung rumah dah ini dapat ni ni aro, jadi suja macam ni, ujung rumah jadi suja pergi di bawah aro, ujung rumah uji thalan lo, sura ngah thanan ni, ujung rumah pergi thalan, wah, ujung rumah uji thanan, meter uji thanan, thal thal thanan, ujung rumah longjong uji thanan ni, uji thal thalan uji thanan sura, uji thalan lo ngah thanan ni, ujung rumah pergi thalan, wah, Kalau jenama rumah, jenama rumah tak kaya, tak boleh wujud sih deh. Jenama rumah thaulan ini tak boleh wujud sih deh. Jenama rumah dah, jadi suja mah jenama rumah di rawat, drone tak boleh wujud sih deh. Jauh sedaya tak boleh wujud sih deh. Kalau jenama rumah, ye bo AI le, ye ni ada tu, tuh tanah saya tak boleh wujud le, ye ni ada, kan? Kalau leh si ni dah gini ni mah, pilih ni tak boleh mah le. Jenama rumah jadi suja ni ni ada. Tak boleh di mah, jadi suja tak boleh wujud bawah tak kaya ni, kan? Aduh, jangan buat cenderu ah. Betai buat ni mah bawa ni lesra lor. Tapi buat pinti ah. Elok cenderu mah kongja zidi si ni lor. Aduh, jangan buat kongja zidi ni apa ni lor. Aduh, jangan buat cenderu jangan mungui dua cecik ni bar eh. Aduh, jangan buat cenderu jangan mungui. Oh, siapa ni aja yang cipar lor. Nada tiga puluh video mah. Sesi seorang ni buat langsung beri bayar ni. Ia sudah langsung dua puluh dua. Cenderu pisan pisan ni ada ni aisy ni. Aduh, jangan buat cenderu jangan mungui dua cecik ni lor. Cima ni barai, bukan? Jangan lupa dong dapat u, jangan lupa dong dapat u. Dego, di sini bumbu kampun ni ni banyak ni tembok. Dudu luar, dudu nyolin je apa dia? Longsong tempai naie sura langsing, longsong orang naie sura langsing tu. Jangan lupa, lesi, dah pinai dolan ye soya apa dia? Pinai dolan ye soya ni tu tua naie bu. Dulu gua tuan naik motor, jenar lu jimat je thane dari si bar. Erau biasa di sahur motor, jenar lu luar cede. Niat wa si ni bar. Erau jenar lu tuan naik motor, tapi jenar lu jemung luar cede si ni bar. Erau jenar lu biasa di sahur dia khabar luar cede si ni, tapi jemung bawa bego jenar lu mian bar. Jenar lu jadi suja ga balancing gua tuan ni leh suau jenar lu kau biaya macam ni. Jenar lu mah tiga lantai mesti bawa. Jenar lu di luar ni bawa pahala deh, jadi suja pih deh. Erau jemung jenar lu di Ludu jinu ni langsir mesti bal. Eh, tu coba jenar lu, amori awak tua lagi dek cima. Eh, jenar lu mungkin tua dek. Jenar lu bel langsir tua le, tayu aja tua le, belu tua le. Eh, ye boleh anak aku belu nyulu malai. Eh, dah lo. Oh, ludu amikan. Tu coba kau ni, tu coba lu ni. Mungkin tua dah, mana tak kaya dah. Eh, lo jenar lu. Kisah itu, kuzen ni nene sumpah doa macam tu. Kuzen dia ok ni nene berdoa macam sumpah lu, macam apa? Jadi soja macam ni dekat pun alam tua ti. Jadi soja kat tobi nene si ganjat cek cinci dah ini. Jadi soja kat tobi nene tobi ganjat cek cinci dah ini. Jono mac jono abah pun ye boleh dia cinci dah yang golong tiga. Uma, jadi soja macam, oh. Kau naik ayam itu ada amit ku ubah naik zoom mana? Kau naik ayam itu ada amit ku terlalu dia suruh dia. Adi amit tu biar buat dua. Jangan abang yang hebat dia orang cinti dah ingat bisi nale bida pide lo jusa bido mah tu biar le bido tu dekwa lain ayam ni bo. Kita jangan lu yang jenis suja ye pungsan bo.
အဲ့တော့ကျွန်တော်တို့ဟို MOD အောက်ကနေပြီးကျွန်တော်တို့နှုတ်ထွက်တဲ့အခါမှာလည်းအဲ့ဒီပုံစံပဲဖြစ်ကျွန်တော်တို့အားလုံးသောရဲဘော်တွေရဲ့သဘောထားတစ်ခုတည်းသောရည်ရွယ်ချက်ဖြစ်တယ်ပေါ့အဲ့လိုမျိုးဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ဘယ်နိုင်ငံဘယ်နိုင်ငံရည်ရွယ်ချက်သွားမလဲဘယ်စစ်ရည်ရွယ်ချက်သွားမလဲဆိုတာလည်းရဲဘော်တွေကသိရှိနားလည်ပြီးသားအကြောင်းဖြစ်တယ်အထူးတကားဆုံးဖြတ်ချက်ဖြစ်တယ်ဆိုတာကိုပြည်သူလူထုကိုသိနေတယ်ပေါ့အားကြောင့်မို့ကျွန်တော်တို့ကတစိတ်နဲ့တဝန်းနဲ့ဟိုအထူးတူပဲဆိုတာကိုဖြစ်တယ်အဲ့တော့ကျွန်တော်တို့မှာကျွန်တော်တို့ Justice Soldier အနေနဲ့ပြောရမယ်ဆိုတီးခြားနိုင်ငံရည်မှန်ချက်မရှိဟိုတီးခြားနိုင်ငံရည်မှန်ချက်မရှိကျွန်တော်တို့ပြည်တော်စုအစိုးရကနေပြီးတော့မှဘာနိုင်ငံရေးညီမချက်ရှိအဲ့နိုင်ငံရေးညီမချက်ကိုအကောင့်ထဲပေါ်တဲ့နေရာမှာစစ်စင်ရေးလိုအပ်ချက်နေရာတွေကိုကျွန်တော်တို့ပူးပေါင်းအကောင့်ထဲပေါ်မယ်ဆိုတဲ့ရည်ရွယ်ချက်ပဲရှိအဲ့တော့ဟိုအစိုးရလိုအပ်နေတဲ့စစ်စင်ရေးအကောင့်ထဲပေါ်တဲ့နေရာမှာအလူတော်ကရှင်တွဲသွားနိုင်ဖို့အတွက်ဂျက်စစ်ဆိုကြသည်အများအားအစဉ်သင့်ရှိနေမယ်ဆိုတဲ့ရည်ရွယ်ချက်ပဲရှိတယ်တခြားသောယူအချက်မရှိပါဘူးအဲ့တော့ကျွန်တော်တို့ကရင်ပြည်နယ်မှာအခြေစိုက်တယ်အဲ့ဒါကြောင့်မို့ကရင်တော်လှန်ရေးလက်နက်ကင်ဖြစ်တဲ့တော်လှန်ရေးအစိုးရဖြစ်တဲ့ KMU နဲ့အတူရှင်တွဲတိုက်ခိုက်ဖို့ Justice ဆိုကြအနေနဲ့အများအားအစဉ်သင့်ရှိတယ် ready ရှိတယ်အတူတူရှိတယ်ဆိုတော့ယူရချက်ကလွဲရင် Justice ဆိုကြရဲ့တီးခြားနိုင်ငံရေးညီမချက်မရှိဘူးပြည်တော်စုနဲ့တီးခြားညီမချက်လည်းမရှိသလိုဘာနိုင်ငံရေးညီမချက်မှမရှိဘူးအဲ့တော့ပြည်တော်စုအစိုးရရဲ့ပေါ်ဆောင်တဲ့နိုင်ငံရေးညီမှန်းချက်ကိုအလူတကွာပေါ်ဆောင်မယ်။ဘုံရံသူဖြစ်တဲ့စစ်ကောင်စီကိုချိန်မုံတဲ့နေရာမှာအလူတကွာချိန်မုံမယ်ဆိုတဲ့ရည်ရွယ်ချက်ပဲရှိတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ပြောချင်တာကကျွန်တော်တို့ကတီးခြားလွတ်လပ်သော Freedom Fighter အဲ့လိုမျိုးစကလုံးကိုသုံးရမလား။ကျွန်တော်တို့ကပရဟိတစစ်သားတွေအနေနဲ့ရှိမယ်။အဲ့တော့ကျွန်တော်တို့အမူရီလောက်ခပီဒီရတက်မတော်ရဲ့တိုက်ပွဲတွေရှိမယ်။ဥမာ PDF တက်မတော်ကပေါ်ဆောင်တဲ့တိုက်ပွဲပေါ့။ဥမာ PDF တက်မတော်အနေနဲ့ကွန်ကရစ်ကိုတိမ်းတဲ့မစ်ရှင်ဆွဲလို့ကွန်ကရစ်ကို PDF တက်မတော်အနေနဲ့ကွန်ကရစ်ကိုတိမ်းတဲ့တိုက်ပွဲရှိလာပြီ။ Justice ဆိုကြကလည်းအဲ့တိုက်ပွဲကိုပါဝင်မယ်ဆိုရင်ဥမာ PDF တက်မတော်ကြီးတည်းရဲ့အနေနဲ့ကွန်ကရစ်ကိုတိမ်းတော့မယ်ဆိုရင်ကျွန်တော်တို့ Justice ဆိုကြလေးအနေနဲ့ဘလောက်ယာခိုင်နှုန်းပါဝင်ရမလဲဆိုတဲ့အပေါ်မှာ ready ရှိမယ်။အဲ့လိုမျိုးပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးလေးကျွန်တော်တို့အနေနဲ့ရှိနေမယ်ကျွန်တော်တို့ fighter တွေ fighter လို့ပဲလုပ်တော့မယ်ပေါ့နော်ကျွန်တော်တို့အဲ့လိုမျိုးပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအရင်တော့ကစိတ်လောတယ်ဗျအရင်တော့ကအစိုးရကိုဝေဖန်မိတာတွေလည်းရှိတယ်ဘာဖြစ်လို့လဲဆိုတော့အလုံးစုံသိမ်းပိုင်နိုင်ရေးလမ်းစဉ်ဆိုတာကိုကျွန်တော်တို့ကသွားကျင်တဲ့အခါကျွန်တော်တို့ဝေဖန်မိတာတွေရှိတယ်အဲ့တော့နောက်ကျတော့ကျွန်တော်တို့လည်းမဝေဖန်ကျင်တော့ဘူးလေနော်အဲ့တော့ကျွန်တော်တို့အစိုးရအနေနဲ့ဗန်မျိုးကိုတင်းကျင်လဲကျွန်တော်တို့ကတော့ကရင်ပြည်နယ်မှာရှိတယ်သူတို့တင်းနိုင်တဲ့မျိုးတွေကိုတင်းတဲ့အခါကျွန်တော်တို့ Justice ဆိုကြအနေနဲ့ဘလို့ရွံ့ရွံ့ချွံ့ချွံ့ရှိလဲဆိုတဲ့ပုံမှာဝင်ပါပေးမယ်အဲကြလို့ရှင်တော့ကျွန်တော်တို့ဘလို့ဒီအထူးတို့ကသစ္စာရှိလဲဆိုတာကိုမြင်တွေ့ရမယ်ပေါ့နော်အဲအဲ့လိုမျိုးရှိတာပေါ့အဲအဲ့ဒီကနေမှတစ်ဆင့်ကျွန်တော်တို့ရဲ့စုစည်းမှုစုဖွဲ့မှုဘလို့ဒီအားကောင်းလဲကျွန်တော်တို့ကိုယ်တိုင်ဥဆောင်ပြီးတိမ့်ပိုက်နိုင်တဲ့အနေအထားမျိုးရှိလာရင်ကျွန်တော်တို့ကိုယ်တိုင်ဥဆောင်ပြီးတော့မှတိမ့်ပိုက်ပြမယ်ပေါ့အဲအဲ့လိုပေါ့ကျွန်တော်တို့အခွင့်အရေးမရသေးတဲ့အချိန်မှာဥဆောင်အကောင့်ထဲပေါ်နိုင်တဲ့သူရဲ့နောက်မှာကျွန်တော်တို့ပါဇက်ပိတ်ပြီးလိုက်မယ်ပေါ့ Justice ဆိုကြအနေနဲ့ဘသူဥဆောင်အကောင့်ထဲပေါ်နိုင်လဲပေါ်နိုင်တဲ့သူရဲ့နောက်မှာကျွန်တော်တို့ပါဇက်ပိတ်ပြီးတော့လိုက်မယ်ကျွန်တော်တို့ဥဆောင်အကောင့်ထဲပေါ်နိုင်တဲ့အချိန်မျိုးရက်တည်နိုင်တဲ့အချိန်ကြရင်လူထုရဲ့ဆန္ဒကိုကျွန်တော်တို့ဥဆောင်အကောင့်ထဲပေါ်ပြီးတော့မှသိမ့်ပိုက်ပြမယ်ပေါ့အဲ့တော့တော်လိုင်းရင်းကနေကျွန်တော်တို့မသွေဖွဲသွားပါဘူးကျွန်တော်တို့ BG လည်းမဖြစ်ပါဘူး DGB လည်းမဖြစ်ပါဘူးကျွန်တော်တို့ဒီတော်လိုင်းရင်းသမားပါပဲကျွန်တော်တို့တော်လိုင်းရင်းအလံတော်ကိုလွှမ်းခြုံထားတဲ့စီကံပြေဝတဲ့တော်လိုင်းရင်းသမားပါပဲအေးလူတို့ကလူတို့အနေနဲ့မင်းတို့ဒီလိုယက်တီချက်ကိုငါတို့လူထုအနေနဲ့လက်မခံဘူးဆိုရင်ကျွန်တော်တို့ကင်ထားတဲ့လက်နက်တွေကိုလာသိမ်းလိုက်လာယူလိုက်ပေါ့နော်မင်းတို့ဒီလိုလှုပ်တာငါတို့လူထုတည့်ရအနေနဲ့လက်မခံဘူးဆိုရင်
လာယူလိုက်ဓာတ်နဲ့တွေပြန်လာယူလိုက်ပေါ့နော်ဒါပေမဲ့လူတို့အမိခံဟိုပေါ့လို့ပဲစားကောင်နေတော့လာလို့လို့မရဘူးအဲ့တော့ justice ဆိုကြောရန်မုံငွေထောက်ပံ့ထားတဲ့ certificate တွေအကုန်လုံး justice ဆိုကြမှာရှိအကုန်လုံးရှိအဲ့ဒီထဲကယာကိုင်နှုံးအများဆုံးယာကိုင်နှုံးအများဆုံးဥမာပေါ့ justice ဆိုကြောလူ1000ထောက်ပံ့ထားတယ်အဲ့1000မှာ85ရာဂိုင်းနှုံးသောလူတို့ကမင်းတို့အဲ့လိုလောက်တာအောင်ငါတို့လက်မခံဘူးဆိုရင်လူတို့ရဲ့အဲ့ဒီလူတို့ရဲ့လက်နက်တွေလာယူသွားလိုက်ကျွန်တော်တို့လာယူသွားလိုက်အဲ့တော့ဘယ်ကောင်ပြည်နယ်အစိုးရပြည်တော်စုအစိုးရဘသူဟာတော်လှန်ရေးကိုဥဆောင်အကောင့်ထဲပေါ်ပြီးတော့မှဘုံရန်သူကိုအလဲထုံးမလဲထိုးတဲ့သူရဲ့နောက်မှာ justice ဆိုကြအနေနဲ့ဗစက်ပိတ်ပြီးတော့ပါတမ်းမမထွက်စီရအောင်နောက်ကနေရွရွချုံချုံလိုက်ပြလိုက်ပေးမယ်ဒါကျဲစစ်ဆိုကြပဲအဲ့တော့အဲ့လိုမျိုးမှမဟုတ်ဘူးကျွန်တော်တို့ရဲ့ကျွန်တော်တို့ပြင်ဆင်သွားမယ်တိဆောက်သွားမယ်စုဖွဲ့သွားမယ်ပြီးရင်ဥဆောင်ပြမယ်အဲ့တော့ဒီနှစ်ရက်အနေနဲ့ကျဲစစ်ဆိုကြမှာပွားဖို့ဆုံးဖြတ်လိုက်တယ်အဲ့တော့အခုအချိန်မှာကျွန်တော်တို့နိုင်ငံရေးစကားလည်းမပြောတော့ဘူးဘာစကားမှမပြောတော့ဘူးကျွန်တော်တို့လူထုနဲ့တွေ့မယ်လူထုရှိရကျွန်တော်တို့လိုအပ်တာလေးကိုတောင်းခံမယ်ဘုံရန်သူကိုကျွန်တော်တို့လေလိုင်းအားဖြင့်တိုက်ခိုက်မယ်ကျွန်တော်တို့ပြင်ဆင်စုဖွဲ့မှုကိုကျွန်တော်တို့လုပ်မယ်လက်ရှိမှာကရင်ပြည်နယ်အစိုးရနဲ့တော်လှန်ရေးကရင်ပြည်နယ်တော်လှန်ရေးအစိုးရနဲ့အတူကျွန်တော်တို့ကရင်ပြည်နယ်အတွင်းမှာရှိတဲ့စကားဆအားလုံးကိုဂျက်စစ်ဆိုကြအနေနဲ့တိုက်ခိုက်ချိန်မုံသွားမယ်ပြီးွားရင်အဲ့ဒီကနေမှတစ်ဆင့်ကျွန်တော်တို့ရဲ့အိမ်ပြန်လန်းဖြစ်တဲ့ရန်ကုန်ထိเนาะကျွန်တော်တို့ရတာခါအနေမှတစ်ဆင့်ကျွန်တော်တို့ဒီရန်ကုန်တိုင်းတိရတကရှစ်တော်နိုင်စစ်ကံတိုင်းကျုပ်အဲ့ရနေမှာတစ်စကျွန်တော်တို့ဒါရန်ကုန်တိုင်းဒေသကျွန်တော်တို့နောက်ဆုံးကြီးမန်းချက်အထီကိုဟိုကျွန်တော်တို့နောက်ဆုံးကြီးမန်းချက်အထီကိုကျွန်တော်တို့တိုက်ခိုက်သွားမယ်ဒါကတော့ပေါ်တင်ချပြတဲ့ရည်ရွယ်ချက်ပေါ့နော်ကျွန်တော်တို့လူထုကိုပေါ်တင်ချပြတဲ့ရည်ရွယ်ချက်အဲ့ဒီရည်ရွယ်ချက်တွေအားလုံးကိုကျွန်တော်တို့ justice ဆိုကြမှာရှိတဲ့ရဲဘော်တယောက်ချင်းစီတိုင်းကသိရှိနားလည်ပြီးသားဖြစ်တယ်လို့အဲ့ဒီရည်ရွယ်ချက်ကိုလည်းပေါ်ပေါ်ထင်ထင်ပဲလူတို့ကိုခြားကြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီစုဖွဲ့မယ်ပြင်ဆင်မယ်တက်ဆင်မယ်အားလုံးကိုကျွန်တော်တို့ခွန်အားရှိသလောက်လုပ်မှဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့မှာလိုအပ်ချက်ဖြစ်တဲ့ရမုံငွေလိုအပ်ချက်ရှိတယ်အခြေခံရဲဘော်တွေလိုအပ်ချက်ရှိတယ်အဲ့တော့အဲ့ဒီရည်ရွယ်ချက်တွေအားလုံးကိုလူတို့အနေနဲ့ပူးပေါင်းပါဝင်ဆောင်ရွက်မယ်ဆိုရင် justice ဆိုကြားကိုလာဝင်လို့ရတယ်လာဝင်လို့ရတယ်အဲ့တော့ကျွန်တော်တို့ justice ဆိုကြားမှာချင်းလင်းချင်းမြန်တိုက်ခိုက်ရဲဘော်တွေရှိတယ်ကွန်ဒိုတွေရှိတယ်နီးပညာဆိုင်ရာတက်ဖွဲ့ဝင်တွေရှိတယ်ဘယ်ဌာနမှာတာဝန်ထမ်းဆောင်ခြင်းလဲအမျိုးသမီးရဲဘော်လဲခေါ်တယ်အမျိုးသားရဲဘော်လဲခေါ်တယ်လာရောက်ပူးပေါင်းပါဝင်ပေးဖို့ကျွန်တော်တို့နှိုးဆော်တယ်ကျွန်တော်တို့ဘုံရန်သူဖြစ်တဲ့စကားဆောက်ကိုကျွန်တော်တို့အပြည့်အချိန်မုံးမယ်เนาะကျွန်တော်တို့လူမျိုးဘာသာမရွေးဘူးကျွန်တော်တို့ပြည်တော်စုကိုစည်းကမ်းပြေဝသောဒီမိုကရေစီနိုင်ငံတော်တစ်ခုကိုကျွန်တော်တို့တည်ဆောက်မယ်ကျွန်တော်တို့တရွေ့ချင်းစီကျွန်တော်တို့သွားမယ်အဲ့ဒါ justice ဆိုကြဖြစ်တယ်အဲ့တော့ရမုံငွေလိုအပ်ချက်ကိုလူမှုရှိရကျွန်တော်တို့ဓာတ်ရိုက်တောင်းခံမယ်တခြားသောဘာမကျွန်တော်တို့မလုပ်ဘူးပြီးလို့ရှင်လည်းကျွန်တော်တို့ဟိုဒီအင်အားစုတွေကိုဟိုကျွန်တော်တို့လူလူနဲ့ပဲအများဆုံးတိုက်ရိုက်သွားမယ်အဲ့တော့ကျွန်တော်တို့ရဲ့ရည်မှန်းချက်ရည်ရွယ်ချက်ကိုကျွန်တော်တို့ပြောပြီးသားဖြစ်တယ်အဲ့ဒါဒီကျွန်တော်တို့တဆင့်ချင်းတရွေ့ချင်းသွားမယ်ကျွန်တော်တို့တီဆောက်နေတဲ့အခိုက်အတန့်မှာကျွန်တော်တို့ဗစက်ပိတ်ပြီးတော့ကျွန်တော်တို့နောက်ကနေလိုက်မယ်အဲ့တော့ပြည်သူ့ကာကွယ်ရေးတပ်မတော် PDF အနေနဲ့ MOD เนาะကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ဥဆောင်တိုက်ပွဲပေါ်ဆောင်နိုင်တယ်ဆိုရင်ကျွန်တော်တို့အနောက်ကနေပါဇက်ပိတ်ပြီးတော့မှလိုက်မယ်ကျွန်တော်တို့မဝေဖန်ဘူးမတိုက်ခိုက်ဘူးမပစ်တင်ဘူးမရှုံချဘူးသူတို့ပေါ်ဆောင်တဲ့စစ်စင်ရေးရဲ့အနောက်မှာ justice ဆိုကြအနေနဲ့ဘလောက်ယာကိုင်နှုတ်ပါဝင်နိုင်လဲပါဝင်နိုင်တဲ့နိုင်တဲ့လောက်တရားယာကိုင်နှုတ်အပြစ်ပါဝင်ပြီးကျွန်တော်တို့ပါဇက်ပိတ်ပြီးတော့လိုက်ပေးမယ်ကျွန်တော်တို့ကြည်နဲ့ကျွန်တော်တို့လက်နက်နဲ့ကျွန်တော်တို့လူနဲ့ကျွန်တော်တို့နှီးပညာတက်ဖွဲ့နဲ့ကျွန်တော်တို့လိုက်ပေးမယ်ကျွန်တော်တို့မဝေဖန်စေရအောင်ကျွန်တော်တို့ရဲဘော်အတန်ချက်မထွက်စေရအောင်ကျွန်တော်တို့လိုက်ပေးမယ်ကျွန်တော်တို့ဥဆောင်နိုင်တဲ့အချိန်ချင်းကျွန်တော်တို့ဥဆောင်ပြီးတင်ပိုက်ပြအဲဥမဆောင်နိုင်တဲ့အချိန်မှာကျွန်တော်တို့လိုက်ပေးမယ်အရင်ကကျွန်တော်တို့ကအတူတူဆိုတဲ့စိတ်နဲ့ဝေဖန်မိတာတွေအားလုံးဝေဖန်မိတာတွေရှိအတူတူဆိုတဲ့စိတ်နဲ့ဒီထက်ပိုကောင်းအောင်လုပ်နိုင်နေဆိုတဲ့စိတ်နဲ့ထောက်ပြမိတာတွေရှိတယ်နောက်ပိုင်း justice ဆိုကြရဲဘော်တွေအနေနဲ့ဟိုအတန်ထွက်စေရအောင်ပေါ့နော်အဲအဲ့လိုမျိုးပေါ့နော်အတံဖြစ်စရာဘူးကျွန်တော်တို့ညီညွတ်ညွတ်ပဲသွားမယ်ဟိုတောင်မင်းနဲ့စစ်ကူကဲရေးအနေနဲ့ဥဆောင်လိုက်ပေါ့အဲ့ကျွန်တော်တို့အနေနဲ့နောက်ကနေအတံပိတ်ပိတ်နဲ့လိုက်ပေးမယ်ပေါ့နော်အဲ့ဒါဂျက်စစ်ဆိုကြသွားတဲ့လမ်းစဉ်ပြောတာအဲ့တော့သူများတွေပြောသလို DGBA လား PGA လားဒီဘာလဲညာလဲပေါ့နော်အဲ့တော့
ဒီကင်ဘီနယ်ဒီကေမြူမှာလည်းသူမူဝါဒတွေရှိပါတယ်ဒီပုံရင်သူကိုတော်လန်နေတဲ့အဖွဲ့အစည်းအားလုံးကကင်ဘီနယ်မှာနေထိုင်ခွင့်ပြုတယ်ဆိုတဲ့သဘောတရားတွေလည်းရှိတယ်အဲ့လိုမျိုးရှိတဲ့တော့ကြောင့်ကျွန်တော်တို့ကအာသူတို့သူများတွေပြောတယ်ကိုဆွဲတို့ကင်ဘီနယ်မှာနေတာဒီကေဘီအလုံးမှာလားဘီဂျီအလုံးမှာလားဘယ်အဖွဲ့အစည်းကိုမိခိုတာလဲပါတယ်ညာလဲအဲ့ဒါတွေကကျွန်တော်ပြောရမှာပေါ့အောက်တန်းသားစကားတွေတွေးခွဲစီတဲ့စကားတွေဟိုတွေးထိုးတဲ့စကားတွေပေါ့ဗျာအဲ့ဒါတွေကိုလူတို့အနေနဲ့ဟိုမယုံကြည်ပါနဲ့ဒီစကားတွေကတွေးထိုးတဲ့စကားတွေအဲ့တော့ခရင်တော်လန်ရေးတမိုင်းချောင်းကိုမသိတဲ့စကားတွေကျွန်တော်တို့ကຫນွေဦးတော်လန်ရေးမှာတော်လန်ရေးလုပ်ပြီးတော့မှကိုယ့်ကိုတော်လန်ရေးရဲ့ဂူရူကြီးလို့တော်လန်ရေးအကြောင်းကိုပဲအရန်သိတယ်လို့ခရင်လက်နက်ကိုင်တွေအကြောင်းကိုပဲအရန်နားလဲတယ်လို့ဟိုဆရာယူတွေဆရာအကြောင်းတွေပေါ့ဗျာအဲ့ကောင်တွေရဲ့စကားတွေကိုနားမထောင်နဲ့အဲ့တော့ခရင်လက်နက်ကိုင်တွေရဲ့အကြောင်းကိုမြေပြင်မှာနေတဲ့ကျွန်တော်တို့တော့အတိအကျမသိဘူးသူတို့ဘာရည်ရွယ်ချက်ကိုသွားနေလဲဘလိုရည်ရွယ်ချက်တွေကိုအကောင့်ထဲပေါ်နေလဲသူတို့ရဲ့အသွင်းတံအမှန်ကဘာလဲဆိုတာကျွန်တော်တို့တော့ဟိုကောင်းကောင်းမသိဘူးဘာဖြစ်လို့လဲကျွန်တော်တို့လည်းကိုယ့်ဘာကိုဖွဲ့စည်းနေတယ်ကိုယ့်ဘာကိုတိုက်ခိုက်နေတယ်ကိုယ့်ဘာကိုပြင်ဆင်နေတဲ့အတွက်ကြောင့်မို့အဆက်ဆက်ကတိတ်မရှိတဲ့အတွက်ကြောင့်မို့သူတို့ကဟိုကြားပြပြီးတော့မှခြင်းသိဖြစ်ရင်လည်းဖြစ်နေမှာခြင်းသိပြပြီးကြားပြရင်လည်းဖြစ်နေမှာဆိုတဲ့အကြောင်းမို့သူတို့ရဲ့အကြောင်းကိုလည်းကောင်းကောင်းမသိဘူးအဲ့လောက်ထိလည်းပတ်သက်ဆက်ရှက်နေတာလည်းမရှိဘူးကျွန်တော်တို့လည်းဟိုတော်ခိုတယ်ကိုယ်စစ်တင်နှန်းပေးတယ်အဲ့ကနေတစ်ဆင့်ကိုလည်း PDF ဖြစ်တယ်ကိုယ့်ရဲ့အစိုးရနဲ့ပဲကိုယ်ဆက်သွယ်တယ်တိုက်ခိုက်တယ်တိုက်ပွဲတွင်းမှာတွေ့ရင်လည်းတွေ့တယ်မတွေ့ရင်လည်းမတွေ့ဘူးအဲ့လောက်ပဲသွားနေတဲ့အတွက်ကြောင်းမို့သူတို့လှုပ်ဆောင်ချက်တွေလည်းကိုယ်ကောင်းကောင်းမသိတာလည်းရှိတယ်သိတာလည်းရှိတယ်ဒီလောက်ပဲအဲ့တော့ဟိုအဝေးကြီးမှာနေပြီးတော့မှအဟိုကောင်ကတော့ပိုကောင်းတယ်ဒီကောင်ကတော့ပိုကောင်းတယ်ဆိုတဲ့ဇာတ်ကြီးကိုလူတို့အနေနဲ့လည်းဟိုနားမထောင်နဲ့ပိုပြီးခကနနာတီးကျင်တယ်လှုပ်ကျင်တယ်ကန်ကျင်တယ်ချကျင်တယ်ဆိုလက်တွေ့ဆန်မလိုက်လက်တွေ့ဆန်မလိုက်ဘလို့လက်တွေ့ဆန်မလဲမြန်မာနိုင်ငံအတွင်းမှာစကားစကိုတော်လန်နေတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်ပြည်သူ့ကာကွယ်ရေးတပ်မတော်ရှိတယ်နော်ဟိုပြည်သူ့ကာကွယ်ရေးတပ်မတော်မဟုတ်တဲ့ចောင်းသားလက်ရုံးတပ်တော်တို့နော်ဗမာအမျိုးသားတပ်မတော် BBNL တို့နော် BNRA တို့အများကြီးရှိတယ်အဲ့ဒီတပ်တော်တွေကိုဝင်မလိုက်အခြေခံရဲဘော်ဘဝနဲ့စားမလိုက်ပြီးလို့ရှိရင်ရွံ့ရွံ့ချုံချုံတိုက်ခိုက်ပလိုက်ဘုံရံသူကိုကြောက်အောင်တိုက်ခိုက်ပလိုက်အဲ့လိုလက်တွေ့ဆန်ပလိုက်လက်တွေ့ဆန်ပြီးချပလိုက်အဲ့ကြရင်တိသွားလိမ့်မယ်အဲ့လိုမျိုးတိသွားလိုက်မယ်အဲ့လိုမျိုးတာချဟိုလိုင်းဘောဟာတွေဘာတွေညာတွေကိုနားထောင်ပြီးတော့မှဟိုယူယူကိုကျနေနေတော့တိုက်ပါအဲ့လိုယူယူမူမူတွေဘာတွေဟိုစကားလိုဆရာလိုဟိုမလုံနဲ့ပြီးဟိုကျွန်တော်ပြီးခဲ့တရက်နေ့ကဆရာမောင်သာချိုရဲ့မောင်သာချိုမို့ဆရာနေဝင်းမြေကျွန်တော်ဟိုနည်းနည်းအနားရလေကျွန်တော်ကျမ်းမာရေးတိတ်မကောင်းတော့ကျွန်တော်စီးတော့ပြီးနည်းနည်းမှိန်းတော့အနားရတော့ဆရာနေဝင်းမြေရဲ့ဟောပြောပွဲညားထောင်ပြတော့ကျွန်တော်တို့လူတို့ဟာတကယ်စေတနာရှိကြတယ်တဘောလဲကောင်းကြတယ်တရားတရားလဲချစ်ခင်ကြတယ်ဒါမှမဟုတ်ကျွန်တော်လူတို့ကအားနည်းချက်ကပါဖြစ်လဲဆိုတော့တရားတရားမြေစရာစိတ်တဘောထားမကြီးနိုင်ကြအောင်တဘောထားမကြီးနိုင်ကြအောင်ကိုလိုရာကိုဆွဲပြီးတော့မှအဲ့လိုမျိုးတွေးကြတယ်ကျွန်တော်လူတို့ရဲ့အားနည်းချက်ပေါ့နော်အဲပြီးခဲ့တဲ့ရက်ကကျွန်တော်နည်းနည်းလေးတွေ့လိုက်တယ်ဟိုကိုရေးဘလူး iPhone 60 Pro Max လက်ဆောင်ရတာပေါ့နော်အဲ့ဒီပေါ်မှာဟိုမမြရဲဘော်တွေစိတ်မကောင်းဖြစ်သွားမယ်ဒီလိုမယူသင့်ဘူးလေယူသင့်တယ်လေပြဿနာတွေတက်နေကြတာပေါ့နော်ကျွန်တော်တွေ့တာကျွန်တော်အမြင်ကိုပြောရရင်တော့ယူသင့်အဲ့လိုမျိုးသူရလို့လေသူ့ရဲဘော်တွေစိတ်မကောင်းဖြစ်မှာတော့ကျွန်တော်တော့မထင်ဘူးဘာဖြစ်လို့လဲဆိုတော့လေဘောကောင်နေနဲ့အဝေးရောက်ကောင်နေလောက်ပဲအဲ့လိုမျိုးတွေးရင်တွေးလိမ့်မယ်မြေပြင်မှာရှိတဲ့လူတွေကတော့အဲ့လိုမတွေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အချင်းချင်းကဒုက္ခကိုပိုက်ထားတဲ့ကောင်တွေကျွန်တော်တို့အချင်းချင်းကတကယ်တော့ဟိုမြေပြင်မှာလေဟိုရဲဘော်တွေကကျွန်တော်တို့ဒုက္ခတွေကိုပိုက်ထားကြတာတနေ့တနေ့ပြင်မဆင်းရဲမှုတွေကိုပိုက်ထားကြတာမပြေလည်မှုတွေကိုပိုက်ထားကြတာ190တိဆောက်ထားတဲ့တက်မတော်တရက်ကိုထိတ်တက်ရင်ဆိုင်နေရတယ်ဆိုတာကျွန်တော်တို့မှာဒုက္ခပေါင်းပေါင်းများစွာဗျာပြည့်သူတို့မှာလင်းရင်တွေဘာတွေပိုင်ဆိုင်ထားတာကျွန်တော်တို့ရဲ့ location တည်နေရတွေရုပ်တရက်ပေါက်သွားတာ ਨੇ ခဏလေးတော့တွင်းမှာကျွန်တော်တို့ပျောက်ွယ်သွားနိုင်တယ်ဆိုတော့ကောင်နေပြီပဲဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့မှာတရားနဲ့တရားကိုချင်းစာတရားနဲ့နားလည်မှုကအပြစ်အဲ့တော့ကျွန်တော်တို့ရဲဘော်တရားပြေလည်နေတယ်ဆိုတာ ਨੇ ကျွန်တော်တို့ကပျော်ရွှင်နေတဲ့ကောင်နေပြီပဲဟိုလေကျွန်တော်ပြောချင်တာကလေဟိုကျွန်တော်တို့မြေပြင်မှာဥမာရဲဘော်တရားရှိတယ်ဆိုရင်အဲ့တရားတွေကတရားပျောက်ွယ်သွားဖို့ဆိုတာအရန်လွယ်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က190ကျော်တိဆောက်ထားတဲ့ဒီမကြောက်ဘူး
นี่คนนั้นเสียจอดีสาวท่าเลยสิเด็กกูจันนรู้ว่าตอนนั้นนี่ละพี่เรื่องเจ้ามู่โอ้ตอนนั้นนี่ละพี่เรื่องเจ้ามู่จันนรู้ว่าเจ้าตัวพ่อแม่ก็พี่ส่งนี่ละบ่เนาะพี่ส่งในเรื่องเจ้ามู่โอ้จันนรู้กูจันนรู้นี่เจ้าเนี่ยที่เจ้าตัวผู้ตัวเจ้าตัวผู้จันนรู้บัวเรียลเลี้ยงกูเลยเลยไอ้เราคุ้นเงี้ยจีเมพี่กูเอเยี่ยบ่เป็นพี่จะชาติยังยังตรงเดียวกับเป็นพี่พี่โอ้ ดูเช่นนั้นเลยขนาดเลยกูเช่นนั้นเลยขนาดเลยมาตู้พี่เลยนี่ละเบี้ยวชวนนี่ละด้วยจันนรู้ว่าโอ้ฮะพี่เช่นนี่ละวะเนาะเจนนั่นนี่ละตู้เบี้ยวชวนมู้กูจีเลยกูวันตาเลยกูพี่เลยมู้ตู้มีเลยตู้วันตามาไปเลยจันนรู้ว่าเช่นนี่เรื่องกลางเลยโอ้โอ้แม่หมอนี่ไม่รู้หรอกจันนรู้เลยไม่เช่นอุ้งยาเอ้ยมีจันนรู้เลยไม่ตู้มีอยู่จันนรู้ก็ว่าวันนี้เลยตู้มีอยู่เลยแต่ยังมาไม่ชิวบ่เนาะไอ้เราเบี้ยวเจน่าก็ ไอ้ไลน์บอกว่ากี่ชาติเนี่ยมีเป็นเนี่ยแต่เขาวิ่งกว่าเลยแบบแต่เขาวิ่งกว่าเลยบ่เนาะจันนรู้จะอะไรชิ้นชิ้นมาแต่ยังจะพูดให้เขาหูหูหูตู้เจ้ากูเจ้าตู้มาตู้ตู้จันนรู้มาเรื่องชิ้นชิ้นดีสิจ้าเลยแบบน่าเลยจ้าเลยจ้าตู้มีน่าเลยเลยน่าเลยเลยจันนรู้ว่าน่าเลยจ้าเอ้ยยังโมโหคุณอะไรก็ตู้จันนรู้อ้าโหบ่อาดีกองภาษาเจ้าหูยาวตัวบีดูภาษาเจ้าที่อยู่ยาวตัวบีดู เออลุงก็ภาษาเจ้ายาวไม่กองเลยตอนนี้จะมาเรื่องมาหรอตอนนี้จะมาอัดดีเรื่องมาหรอแค่ช้าๆเย่บ่าวเนาะอ่ะยังมูไลน์มาสกัดเลยมายูเน่มีเป็นมาเป็นเลตุยลาบิโดมาโหละอ่ะไม่รู้บ่าวเออเจ้าโหว่าอะไรตัวเลตุยลาบิโดมายินสายบ่เลตุยลาบิโดมายินสายอะไรเออลุงมีข่าวเลย โอ้ชาวบิโอมาโอ้ไม่ยอมไม่ยอมเนี่ยบ่เนาะไม่ยอมเนี่ยไอ้ดูดูดูเลยไอ้เรื่องมิวสิกอะไรจ้าลูกเสียสิ่งที่เอาพิเศษเลยบ่เนาะสิ่งที่เอาพิเศษเลยไอ้เราคุณนั่นมาดูเลยจันนรู้ยังสิ่งสุดใจอยู่เจ้ากูเลยจันนรู้เปลี่ยนวาบีจันนรู้ว่าอยู่เจ้าก็รอจันนรู้ว่าเจ้าสิ่งสุดใจนี่เนี่ยรอถ้าเพื่อนเอลี่เพื่อนตาพี่เด็กจันนรู้ว่าดูดูยังมีอะไรเจ้าจันนรู้ยังอยู่เจ้า จันนรู้ว่าสักก้าวจ้าส่งจีนเลยสุดละมีอะไรจะมั่วจันนรู้ว่ายี่เอจี้ยี่เอจี้กูกางเท้าพอจีนนะจันนรู้ว่าเอ้ยรู้สุดละก็มีอะไรจะเสียไหมจันนรู้สุดละยี่เอจี้เสียจันนรู้ว่าสักก้าวเชี่ยมงจีนเลยสุดละจันนรู้ว่ายี่เอจี้กูพี่เลยละไอ้เราจันนรู้ยี่เอจี้กูจันนรู้กางเท้าพอจีนเลยรู้มีอะไรจะกูเลยกางเท้าพอจีนเลยกางมีอะไรพี่เลยไอ้เราจันนรู้ว่าอู้ซองกุ้ยยาอะไรเชี่ยมาจันนรู้ว่าอพยพดีมา อู้ซองกุ้ยไม่ยาอะไรเชี่ยมาหรอกจันนรู้ว่าน้องไล่กองเพียงจันนรู้ว่าเราใจมาเว้ยไอ้เราจันนรู้มาจะชาร์จตัวเพื่อนเสียแล้วไม่ชิวช่องเลยเสียแล้วไม่ชิวจันนรู้ว่าเราดีมาเว้ยคุณน่ะบอกตัวจันนรู้น้องไล่อะไรเชี่ยมาจันนรู้ปุ๊บจะไปบีน้องไล่ไหมอู้ซองอะไรเชี่ยมาเลยจันนรู้อู้ซองไหมไอ้เราจันนรู้ว่าเราไล่ลุยมาเว้ยไปเลยไล่ลุยบีจันนรู้ว่ายังมึงวิชามาเว้ยไอ้เราอยู่จันนรู้จะชาร์จสีบัวอีเลยไม่ชิวจะชาร์จสี
မလုံနိုင်ဘူးဟိုလုံဖို့လည်းအချိန်မရှိဘူးအဲ့တော့ကြောင့်မို့ကျွန်တော်တို့ကတော့ line လွှင့်ပြီးပတ်စံရှာမှာပဲ line လွှင့်ပြီးတော့မှစကားဆောက်လေပေါ်ကနေနှိမ်နှင်းမှာပဲအဲ့တော့စကားဆောက်ကိုကျွန်တော်တို့က line လွှင့်ပြီးတော့မှနှိမ်နှင်းနေတဲ့အချိန်မှာစကားဆောက်ကိုယ့်ကိုပြန်မနှိမ်နှင်းနိုင်ဘူးကိုယ့်လေကိုမနိုင်ဘူးဒါပေမဲ့ကိုယ့်ကိုပြန်နှိမ်နှင်းနေတာကတော့တစ်ခါတစ်ခါကိုယ့်ရဲ့တော်လိုင်းအင်အားစုတို့ပြောတဲ့ကောင်တွေကဒီကောင်လိုက်ပဲလွင့်နေတာပဲလေဆွဲတို့ဘာတို့ညာတို့ကို့ပြက်နေနေတယ်မင်းတို့ဘာလုံးမို့လဲကို့အချင်းချင်းကိုဘာလို့အားကုန်ခံနေရလဲမင်းတို့မှာအားရှိတယ်ဆိုရင်စကားဆောက်ကိုချစကားဆောက်ကိုလေပေါ်ကနေနှိမ်နေမင်းတို့အားမရသေးဘူးဆိုရင် justice ဆိုးကြောက်လာခဲ့ justice ဆိုးကြောက်မှာမင်းတို့တိုက်ခိုက်ရဲဘော်လုတ်ချင်လားဆက်သွယ်ရေးရဲဘော်လုတ်ချင်လားနော်ပြီးလို့ရှိရင်မင်းတို့ဒုံးတက်ဖွဲ့တဲ့ဝင်ချင်လားရုံးတဲ့ဝင်ချင်လားမင်းတို့ထုတ်လုပ်ရေးဝင်ချင်လားအများကြီးပဲမင်းကြိုက်တဲ့တက်ဖွဲ့တဲ့ဝင်လို့ရတယ်ပြီးမင်းတို့စကားဆောက်ကိုထက်ချအဲ့လိုလုတ်စမ်းမှာမင်းတို့ဟိုညာနာခွန်အားရှိတယ်ဆိုရင်နိဗ္ဗာန်တက်ဖွဲ့တွေကိုဝင်เนาะကာယခွန်အားရှိတယ်ဆိုရင်တိုက်ခိုက်ရဲရဲဘော်တွေကိုဝင်ချအားရှိရင်လေကို့အချင်းချင်းကိုအားကုန်မခံနဲ့ကျွန်တော်ပြောတာလေကို့အချင်းချင်းအားကုန်မခံနဲ့ဘာလုံးပါလဲအခုကကို့အချင်းချင်းအားတွေလိုက်ကုန်နေတယ်သိလားကို့အချင်းချင်းအားကုန်တော့မောတယ်လေသိလားကို့အချင်းချင်းအားကုန်မခံနဲ့ဟိုကို့မှာဟိုဘယ်လိုပြောရမလဲပါဇက်နဲ့ပြောဖို့အပြောစကေးရှိတယ်ဆိုရင်စကားဆောက်လေလိုင်းဝါနေချ။အဲဆိုနိုင်ငံသားမှာအင်တာနက်ပက်ကစ်ကဈေးပေါ်တယ်သိလား။နိုင်ငံသားမှာနေပြီးရင်အင်တာနက်ပက်ကစ်ဈေးပေါ်တယ်သိလား။မင်းအားနေတယ်ဆိုရင်လ
လိုင်းလွင်ပြီးတော့စကားစောက်တနေကုန်ဆဲဆဲဆဲရင်လဲဆဲမဆဲရင်လဲတကလုံးကောင်းကောင်းလေးတွေနဲ့ဒီကောင်တွေစိတ်သက်ပန်းဆိုင်ရာပြိုလဲဝအောင်တနေကုန်ပြောနေအဲငါတို့လည်းမင်းကိုထောက်ခံမှာပဲအားပေးမှာပဲဘာလို့ဩဒီကောင်စကားစောက်ကိုနှိပ်ကွတာပဲခြားခြားကို့ချင်းချင်းကတော့မနှိပ်ကွနဲ့အဲကို့ချင်းချင်းကိုမနှိပ်ကွနဲ့ကို့ချင်းချင်းကိုဘာလုပ်ရမလဲထောက်ပြဝေဖန်ရမယ်ကို့ချင်းချင်းကြရင်ဘာလုပ်ရမလဲထောက်ပြဝေဖန်ရမယ်ထောက်ပြဝေဖန်တဲ့နေရာမှာ data ပါရမယ်အချက်လက်အတိအကျနဲ့အာဒီကောင်ကတော့တော်လန်ရေးကိုလမ်းလွဲနေပြီဆိုရင်သူဘာတွေလမ်းလွဲလဲဆိုတာကိုစနစ်တကျ data နဲ့အချက်လက်နဲ့ခိုင်မာတဲ့အချက်လက်နဲ့စနစ်တကျထောက်ပြဝေဖန်ရမယ်အဲ့ဒါမှသူပြုတ်ပြင်မှာပေါ့အဲ့တော့ထောက်ပြဝေဖန်တဲ့နေရာမှာသူ့ရဲ့ messenger ကိုသွားသူ့ကိုကိုယ်တိုင်တွေးဖို့စူးစမ်းအဲ့လိုမျိုးသွားပြီးတကယ်ချင်းရဲဘော်ရေးရဲဘက်ရေးမင်းကတော့လမ်းတွေလွဲနေပြီဒီအချက်လက်တွေမှားနေပြီမင်းဒါကိုပြုတ်ပြင်သိနေဆိုတော့စေတနာပါပါနဲ့ကိုယ့်ရဲ့ရဲဘော်ရဲဘက်စိတ်ပီသားဆိုတာထောက်ပြဝေဖန်မရရင်ဟိုကျွန်တော်စာတစ်ခုဖတ်ဘူးတဲ့ကိုယ့်ရဲ့တငယ်ချင်းကိုချစ်ရင်တိုးတိုးတိတ်တိတ်သွားပြောရမယ်တဲ့မရရင်တငယ်ချင်းနဲ့စုပြီးပြောရမယ်တဲ့မရရင်မိဘနဲ့ပြောရမယ်တဲ့မရရင်ပတ်ဝန်းကျင်နဲ့ပြောရမယ်တဲ့ကျွန်တော်ဖတ်ဘူးတဲ့ထဲမှာအဲ့တော့တကယ်စေတနာပါတယ်ဆိုရင်အဲ့လိုမျိုးလေးတော့လုံးသိနေလို့ကျွန်တော်ထင်တာပေါ့နော်ဟိုအခုကဟုတ်ဘူးလို့ပြောရမယ် void ကောက်လုံနေတယ်ပေါ့နော်ကျွန်တော်အခုကျွန်တော် MOD အောက်ကနေပြီးတော့မှကျွန်တော်အပြုသဘောဆောင်တဲ့ပို့တိုက်မှုလေးရှိလို့သို့မဟုတ်ကျွန်တော်မလျှောက်ချင်တဲ့လမ်းတစ်ခုဖြစ်လို့ကျွန်တော်ပါကျွန်တော် justice ဆိုးကြအနေနဲ့သွားလိုက်တဲ့အချိန်မှာစကားစကားကို void ကောက်မလုပ်ဖ ೇನೆ ကျွန်တော်ကို void ကောက်လုံကိုယ်စဲဆိုရင်ညီပညာမပေးနဲ့ကိုယ်စဲဆိုရင်ခဲရမ်းမရောင်းနဲ့ကိုယ်စဲဆိုရင်ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်အဲ့ဒီဟာတွေကိုကျွန်တော်ခံစားနေရတယ်ပေါ့နော်ကျွန်တော်အဲ့ဒါကိုခံစားနေရတယ်ကိုယ်စဲဆိုရင်ရံပုံငွေမထဲနဲ့ကိုယ်စဲဆိုရင်ခဲရမ်းမရောင်းနဲ့ကိုယ်ဆွဲဆိုရင်ဒီပညာမပေးနဲ့ကိုယ်ဆွဲစကားစကားကိုတိုက်ခိုက်မှာလေတည်တာကိုယ်ဆွဲဘသူ့ကိုမှမတိုက်ခိုက်ဘူးကိုယ်ဆွဲဘုံရံသူဖြစ်တဲ့စစ်ကောင်စီကိုပဲတိုက်ခိုက်မှာဒါစစ်မှန်တဲ့တစ္ဆာတရားစကားပဲကိုယ်ဆွဲဘသူ့ကိုမှပြောင်းမလဲဘူးနော်ကိုယ်ဆွဲရဲဘော်အများကြီးရှိတယ်ရဲဘော်တွေဒီလောက်ထိမှားတော့မှကိုယ်ဆွဲကိုထီးလက်ရောက်လက်ပါချီပါဆုံးမဘူးတဲ့ရဲဘော်ကဆယ်ရောက်မပြည့်ဘူးဒါတော့မှတော်တော်ဆိုးတဲ့ရဲဘော်တော်တော်အပြစ်ကျူးလို့တဲ့ရဲဘော်မှဟိုဂျိုင်းနဲ့ဆုံးမလားဆယ်ရောက်မပြည့်ဘူးတို့ပြကျင်တာလေဟိုကိုတခြားလူဆိုရင်တော့ပြောမနေတော့နဲ့ကိုအရင်ဒီဆုံးနေအောင်ကိုအဲ့လောက်ထိမဆုံးပါဘူးပြောကျင်တာလေရန်သူကလွဲရင်ဘသူ့အမတိုက်ခိုက်ဖို့စိတ်မရှိဘူးအဲ့တော့ဘွိုက်ကောက်လောက်ရမှာဆက်ကဆောက်လောက်ရမှာတိလာအဲ့မှာနေကြီးဦးတို့ဘာတို့ညာတို့ပြည်သူပတ်စံနဲ့တင်းထားတဲ့ပြည်သူပတ်စံနဲ့ခိုးပြီးဝယ်ထားတဲ့အိမ်ကြီးမှာရေကူးပြလိုက်နော်ဟိုကပြလိုက်ခုံပြလိုက်လုံနေတာအဲ့မှာရွှေမုံရတီတို့ရွှေမုံရတီဟုတ်ပါအောင်ဝမ်မုံရွှေဝမ်မုံရွှေကြီးတို့ဘာတို့ညာတို့เนาะဝမ်မုံရွှေကြီးတို့ဘာတို့ညာတို့ခရိုနီတွေနဲ့ယူပြီးတော့အမနိုင်ငံတကာပတ်သွားပြီးတော့မှလေဇိန်ခံပြနေတာကြတော့လေအချစ်လိုက်တာတဲလေးရေတို့ဘာတို့ညာတို့ခမရတို့အဲ့အောက်မှာကြတော့သွားနေတာเนาะပြီးလို့ရှိရင်ကြီးကြီးကြီးပြီးတော့စမိုင်းတို့ဘာတို့စမိုင်းတို့ဘာတို့အောက်မှာကြရင်တော့ခမရတို့ဟိုဟိုဂူချီတို့အယ်ဗီတို့အလကားရတာခင်ဗျားတို့မြောက်စားတဲ့ဟိုမေဦးမောင်တို့ဘာလို့ဟုတ်တာချောက်မာတယ်မေဦးမောင်လားဟမ်မေဦးမောင်တို့မောင်မပါဘူးမေဦးပဲမေဦးလားအေးအဲမိကမေဦးတို့ဘာလို့အဲ့မှာခင်ဗျားတို့ဟိုတော်လန်ရေးကိုအကြောင်းပြုပြီးတော့အမေရိကရောက်သွားပြီးတော့မှဟိုစမိုင်းအိမ်မှာသွားပြီးတော့မှမိကမေဦးတို့ဘာလို့ညာတို့အဲ့ဒီမှာသွားပြီးခင်ဗျားတို့လီးလံပြနေတဲ့ချောက်မာတွေကြရင်ခင်ဗျားတို့အားနေအကောင့်တွေသွားဆဲပါဟမ်ဘာဖြစ်လို့ကျွန်တော်ကိုလိုက်ဆဲပို့လေအားနေတယ်ဆိုရင်အကောင့်တွေသွားဆဲပါဆဲစရာလူမတပုံကြီးပဲအမားတို့ပြောရမယ်ဆိုလို့ရှိရင်အကောင့်တွေကိုဆဲမလားကျွန်တော် wifi မှာထောင်ပေးဦးမယ်အများကြီးဆဲရလူဟာလို့တော်လန်ရေးလုပ်တဲ့ကောင်တွေကိုပဲ double လိုက်ဆဲတယ်နေလားကိုလူပဲဆဲရဒီလူပဲ blame လိုက်အေးဘာလို့မို့လဲဒီအချင်းချင်းကိုလေတိတာဟိုအကောင့်တွေဘာပြောမလဲကွာဆဲစရာမှလူတပုံကြီးပဲပြောစရာမှတပုံကြီးပဲအကောင့်တွေကိုဖြုတ်ပါပြီးရင်လည်းဟိုမှာရှိသေးတယ်ဘာလဲရော AGPD တွေကိုချစ်ပါတယ်သိလား AGPD တွေဘာတွေဆိုလဲသူတို့တွေအပြုတ်မှုလေးတွေကချစ်ဖို့ကောင်းတော့လေဟိုကိုပေါ်ပေါ်ယူရရှိတယ်သိလားအဲ့မှာဥက္ကမင်းမောင်တို့ပေါ့သွားဆဲပါလားသူတို့တက်တည်တုံးတယ်တက်တည်တုံးတာအချောက်ထဲမှာယွန်မြာကောင်းချောက်ဥက္ကမင်းမောင်ပေါ့ဟုတ်ပါတယ်ဒီကတင်မောင်လေးပါမတက်နေမှာပေါ့မတက်ဟုတ်တယ်တင်မောင်တင်မောင်ဘုဒ္ဓလာလေးမိုက်ထဲလာလေးဟိုအကောင်တွေကိုသွားဆဲပါလားအားနေလေကျွန်တော်ပြောပါလေအဲကြောင့်တောင်ကို့အချင်းချင်းအတွက်လေဟိုအားကုန်မခံပါနဲ့ကျွန်တော်ညီစရာပြောပြတာပါနော်ကို့အချင်းချင်းအတွက်ဟိုအားကုန်မခံပါနဲ့ကျွန်တော်တို့အားတွေကိုကျွန်တော်တို့တံပိုးထားပါ
ကျွန်တော်တို့အားတွေကိုကျွန်တော်တို့တံမိုးထားပါကျွန်တော်ပြောပြမယ်ဟိုနောက်တစ်ခုကကျတော့လေကျွန်တော်မဲဆောက်ရောက်တော့ကျွန်တော်လည်းမဲဆောက်တခါတလေရောက်တယ်ကျွန်တော်ကျမကြီးမကောင်းလို့စေကန်းပြတာပဲဖြစ်ဖြစ်အလုပ်ကိစ္စသွားတာပဲဖြစ်ဖြစ်ကျွန်တော်မဲဆောက်ရောက်တယ်မဲဆောက်ရောက်တော့ကျွန်တော်ဟိုထောက်ဖို့အသည့်တွေနဲ့တွေ့တော့အဲကျွန်တော်တို့မြန်မာတွေထိုင်တဲ့ဆိုင်လေးပဲအဲ့မှာလည်း M+ ရှိရောပေါ့နော်ကျွန်တော်လိုက်လွင်ပြီးသင်းနေပါတယ်တခါတလေဆိုပြတော့ကျွန်တော်ကိုဗာပြောလဲဆိုတော့ကိုဇွဲတဲ့ရောက်တုံးရောက်ခိုက်ဒီ M+ မှာသင်းလေးတပုန်းတပုန်းလောဆိုတဲ့ကျွန်တော်အဲ့စကားကိုကျွန်တော်စိတ်ဆိုးတာကျွန်တော်ရဲ့ဖြောဖြေမှုကကိုကိုမာနကြီးတာမဟုတ်ဘူးကျွန်တော်ရဲ့ဖြောဖြေမှုကကျွန်တော်ဒီမှာလိုက်လွင်ပြီးတော့မှကျွန်တော်ဟိုဘယ်လိုပြောရမလဲကျွန်တော် entertainment ပေးတယ်ဆိုတာကျွန်တော်ပြည်သူလူထုကိုလေးစားလို့ဟိုကျွန်တော်ပြည်သူလူထုကိုလေးစားလို့ကျွန်တော်မအားတဲ့ဂျားတွေကကျွန်တော်ညီမကောင်းတဲ့ဂျားတွေကကျွန်တော်ပင်မနွမ်းနယ်နေတဲ့ဂျားတွေကကျွန်တော်ခင်ဗျားတို့တွေးဆောင်တဲ့အချိန်မှာအတန်မကောင်းလဲပဲဟိုကျွန်တော်နဲ့တွေ့ရင်ပြောပါဆိုတဲ့စိတ်နဲ့တချင်းဆိုပြရတယ်ဟိုကြီးစရာလေးတွေပြောပြရတယ်ဆိုတာဟိုလူထုကပင်မနေတဲ့အခိုက်အတန့်ကျွန်တော်နဲ့တွေ့ရင်ပြောရွှင်ပါစေဆိုတာလို့ entertainment ပေးတယ်ဆိုတာကျွန်တော်အတားလေးစားလို့အဲ့ဒီ unplug မှာသွားပြီးတော့မှသချင်းဆိုရလောက်အောင်အဲ့ဒီအရက်ဝိုင်းရကောင်တွေကိုကျွန်တော်ဖြောဖြေးခြင်းနေတာမဟုတ်ဘူး။နောက်တော့ကျွန်တော်သချင်းအရန်ဆိုခြင်းနေတာမဟုတ်ဘူး။အရန်ဝါသနာပါနေတာမဟုတ်ဘူး။ကျွန်တော်ပြောတာသိတာ။ကျွန်တော်တို့ရဲ့ဟိုဖြောဖြေးမှုဟာကျွန်တော်ရဲ့ဒီရဲဘော်ရဲဘက်ဆိုတဲ့သူတွေအတွက်ပဲ။အဲ့အခုကျွန်တော် live ကိုကျွန်တော်ကြည့်နေတဲ့သူတွေလည်းကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေပေါ့နော်။ဒီရဲဘော်ရဲဘက်တွေအတွက်ပဲကျွန်တော်တို့ခွန်အားတွေကိုကျွန်တော်တို့အသုံးချတာပါ။အဲ့ဒီမှာအဲ့လာဝိုင်းတောင်းနေတဲ့တချို့ဟိုကောင်းနေဟိုနားထောင်ရအောင်အောင်ဖြောပြဖို့ကကျွန်တော်တို့ကအဲ့လိုကောင်းမျိုးမဟုတ်ဘူးပြီးတာဟိုဘယ်လိုပြောရမလဲအဲ့လိုမျိုးကောင်းမျိုးမဟုတ်ဘူးပေါ့နော်အဲကျွန်တော်တို့ဟိုလိုင်းလွင်သချင်းဆိုရဲပါတယ်ဆိုတာလေအချိန်နေလဲအရန်ပေါ်လို့လည်းမဟုတ်ဘူးပျော်နေလို့လည်းမဟုတ်ဘူးဟိုကျွန်တော်တို့နဲ့တွေ့ဆုံတဲ့အခိုက်အတန့်မှာဘူးဒူတာရရင်ရမရရင်စိတ်အမောပြေပါသေးဆိုတော့စိတ်နဲ့ဟီဟာပြိပတာလှုပ်ပေးတာပေါ့နော်အဲ့လိုမျိုးသဘောတရားပါအဲ့လိုမျိုးသဘောတရားလေးပဲအဲ့တော့ဟိုအရန်ပျော်နေတာမျိုးတော့မဟုတ်ဘူးဟိုကျွန်တော်တို့အဲ့လောက်ထိဟိုကောင်မျိုးတွေမဟုတ်ဘူးပေါ့နော်အဲ့ဒါပြောပြတာပေါ့အဲ့တော့ကျွန်တော်တို့ကဝါသနာပါနေတဲ့ကောင်တွေလည်းမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒီရွေးချယ်ကိုကျွန်တော်တို့ပြောပြပြီးသွားပြီကျွန်တော်တို့ကတော့အလုံးစုံသိမ့်ပိုက်နိုင်ရေးလမ်းစဉ်ကိုပဲသွားမှာကျွန်တော်တို့ရမုံငွေလိုအပ်ချက်ရှိတယ်စိတ်သဘောထားထတူကြရဲဆိုရင်တော့ရမုံငွေလာရောက်ပါဝင်ပေးကြပါဦးနောက်တစ်ခုကတော့ကျွန်တော်တို့ Jesse ဆိုကြမှာကျွန်တော်ပြောပြီးသွားပြီချီလင်းချီမြန်ရှိတယ်ကွန်မတိုတွေရှိတယ် Rocket အဖွဲရှိတယ် Sniper အဖွဲရှိတယ် Drone အဖွဲရှိတယ် Drone တော့မှ Multi Router အဖွဲရှိတယ် Fixwing အဖွဲရှိတယ်ယုံအဖွဲရှိတယ် Sea အဖွဲရှိတယ်ထုတ်လို့ရေးအဖွဲရှိတယ်ဆက်သွယ်ရေးအဖွဲရှိတယ်အဲ့ဒီရဲ့ department တစ်ခုခုမှာတောင်းဝန်ထမ်းဆောင်ခြင်းနဲ့ဆိုရင်ဖြစ်ဒီ justice ဆိုကြပေးမှာလာရောက်စီရင်ပေးနိုင်ပါတယ်ဆိုတဲ့အကြောင်းဒီကနေပြီးတော့မှတင်ကောင်းပါလိုက်ပါတယ်ခင်ဗျဆရာဇော်ကြဆုံးတာတဲ့ဝမ်းနေလားတဲ့1 and 1 and 1 and 1 da 1 and da တော့ဟိုဘယ်လိုပြောရမလဲအသိပညာအတတ်ပညာရှင်တယောက်ရဲဘော်ရဲဘက်တယောက်ကြဆုံသွားတဲ့အတွက်ကြောင့်မို့ဘို့1 and da ပေါ့1 da လဲဆိုတော့အကုသူနိုင်ငံကနေဝွတ်ကျွားတော့1 da တာပေါ့ဗျာကျွန်တော်တော့ပေဝိုင်းတမလုံကနေကျွန်တော်ရည်ရုံးမယ်ကြလားကိုအတွက်ကိုဝွတ်ကျွလို့ဒီနီမိုဆိုတဲ့အကောင်ကအဲ့ဘောအဲ့အကောင်ကဘလို့ထားတာဟုတ်တယ်အဲ့ကောင်ကဘာကောင်လဲမသိဟိုငါအကောင်ကဘာလဲလာရေးလဲမသိသူကစခွေးလို့တမျိုးကြီးရအောင်ကအငင်းကျင်တော့ဒီကောင်ရွှေစင်တီတီတဲ့တကယ်လာရင်လက်ခံပါလားတဲ့ရွှေစင်တီတီကိုလက်မခံဘူးသူကတော့ထောက်ဖို့တယ်မှာသူကအမာခံထောက်ဖို့ပဲ
tua aku nong papu ni lah lah jamu. Eh lo be selo, tua eh lo ni ada dua tahun be. Oh, makau makau. Cui sendiri kenyang malah. Makau tu lah. Minglaba, lagu minglaba, minglaba. Yuju yuju ah, pergi le minglaba kamyah. Yamong we belu teh amle, tu di sana minglaba. Eh, yamong we belu teh amle, sura ha. Jenaruh bi, aku lom reply pi amam kamyah. Okay ba, minglaba. Eh lo, jenaruh sini. Tepulau subi, jenaruh. Oh, no sama ya, no. No, turi apa itu minta salai om ya. Walau lalu macam ini biasa me brother, biasa me brother ye, kodi ha ye, walau lalu mau dia jono kong macam tau mula mah kong gay lo jono ku sedo ni ha, sedo jono biar le biar biar bi jor lo, ini pang ni nari pang ni lo. Tu deh le ku lay mah sekarang nak kong tu san ni lo be, bah sekarang kong tu san. ที่พูดอะไรโอ้ก็ไม่รู้กูด้วยแต่ยังไม่รู้ว่าทุ่งซานี่กูรู้ว่าเที่ยวอะไรกันเที่ยวอะไรกูด้วยเสียงกูด้วยก็ลงเลยไอ้กูด้วยลำนี้มาชิ้นสุดที่เลยที่เจ้าเนี่ยมาดูดีแต่จ้าหรือเปล่าชิ้นน้องสัว โอ้ยชิดเลยเนาะอาบัวอาบัวไปวันนี้คุณเล่นที่ชิดโบราณกูจะสูบยาอะไรดีเนี่ยดูว่าไม่ไหวเลยมีอะไรหรอไฟเต้นโอเคป่ะยังไงดีมันเลี้ยงอยู่ตีตรงนี้ใช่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 
down down ဖြေချားရဲမအားဘူးအေးချားလဲချားလဲဆရာမင်္ဂလာပါတဲ့ဒီချားရဲဒီချားရဲဟိုအားတယ်တဲ့ကိုမေးကိုမေးဒီချားရဲအားတယ်ဥတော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 ်မဲအားလာတယ်ဒီလိုလဲကြည့်ရဟာကြီးဖယ်ပြပါတယ်။နောက်ကကြည့်ချင်လို့ဆင်းနေနော်။ကြည့်ရဟာကြီး။ကြည့်ရဟာကြီးသွားอยู่လား။ဒီတော့ဒါလေးကိုကြည့်ချင်တာပါဆို။ဟောဖာနာမျက်နှာကိုကြည့်ဖို့ပြောဦး။ပေးအတုဖြစ်မှာဆိုလို့ပေးတူရတယ်များတယ်။这个叫那个鬼妹对呀怎么又说还有鬼妹的你知道吗还有鬼妹的这次我来用过的不如拉姆的你看没看没看现在嘛你老弟们阿了阿南昌完了没你家的阿了阿是看见了给我的没看没看因为没看了没看吧没看不是没看了我想看姑姑我看阿瓦比没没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 我让南米的表白了。毕竟我有酒喝没钱给的包老古锥的。吃了呀啦乌锥的。吃了呀啦吧。西龙吧等你要给米四的利息吧。OK 吧。钱好看不懂的了。好看好看。什么万年之鬼。အချောင်သမားများနေလို့ခုလိုကြာနေတာတော်လန်ကြီးကတေဝင်းကိုတဲ့အောက်ခမ်းမှန်ချင်းဆိုအောက်ခမ်းမှန်ချင်းဆိုပြဆရာပူတူပူတူ
สตาร์ดิ้งบ้างวันที่สตาร์ดิ้งใช่ใช่เลยแล้วตอนนั้นเราเลี้ยงอะไรสตาร์ดิ้งเหรอฮะฮัลโหลจิมาจิโร่มาเสียนะวาร์เรนคุณมาเลยจิบีอะไรเนี่ยพอดีดับบิ้งกูเสียแต่ตั้งเงินเลยทำไมเขาไม่มากูที่ นอกจากหาลีเปล่าเนี่ยเปล่าเลยดิสร้างที่ดีเปล่ากูจะมาเส้นสมาร์ทอะไรล่ะนั่นนี่ไม่ดีสักนิดอ๋อกูจะก็มันเลี้ยงเจ้าสุนิสูเมะเด็ดปฏิโอ